အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်မိတ်ဆွေတို့အနေနဲ့ YouTube မှာတခြင်းနားထောင်ရတာဝါသနာပါတဲ့သူဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးဖို့တောင်းဆိုပါရစေတာမန်ဖုန်းတစ်လုံးမှာဆိုရင်ကျွန်တော်တို့အနေနဲ့ YouTube ရဲ့တခြင်းကိုနားထောင်ပြီးတော့တခြား application သုံးတာမျိုးပဲဖြစ်ဖြစ် screen off ပြီးတော့ပဲဖြစ်ဖြစ်နားထောင်လို့မရပါဘူးခုနောက်ပိုင်းထွက်လာတဲ့ Xiaomi Redmi ဖုန်းတို့မှာဆိုရင်တော့ screen off ဆိုတဲ့ function ပါလာတဲ့အတွက်နောက်ပိုင်းဖုန်းတွေမှာကျတော့ရလာပါပြီဆိုတော့ကျွန်တော်တို့ဖုန်းထဲမှာမရသေးဘူးဆိုရင်နီးအနေနဲ့ပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့က application တစ်ခုကိုတောင်းပြီးတော့လုပ်လို့ရတဲ့နီးနဲ့ application မလို့တဲ့နီးကိုပြောပြသွားမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ application နဲ့လုပ်လို့ရတဲ့နီးကိုအရင်ဆုံးပြောပြပါမယ်ဆိုတော့ Play Store ထဲကိုဝင်လိုက်ပါမယ်Play Store ထဲကိုဝင်ပြီးတော့ဒီမှာ Play Store ထဲကနေပြီးတော့ Black Screen ဆိုပြီးတော့ရရှိအောင်မှာဖြစ်ပါတယ်ဒီ Black Screen ကိုကျွန်တော်တို့က download ဆွဲရမှာဖြစ်ပါတယ် download ဆွဲလိုက်ပါမယ်download ဆွဲလို့ပြီးတော့ဆိုရင် open ကိုထောက်လိုက်ပါဓမ္မ permission တောင်းနေတဲ့အတွက်ဓမ္မ okay ကိုပေးလိုက်ပါမယ်ပြီးတာနဲ့ဓမ္မ display over other ဆိုတဲ့နေရာမှာကျွန်တော်တို့ခုနက download ဆွဲလိုက်တဲ့ black screen ကို permission ပေးရမှာဖြစ်ပါတယ် black screen ကိုထောက်လိုက်ပါမယ်ပြီးတာနဲ့ဓမ္မ display over other ကိုဒီလိုမျိုးအမှန်ချက်ပေးလိုက်ပါမယ်ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်ဓမ္မကျွန်တော်တို့အနေနဲ့နာရီပုံစံကိုလည်းရွေးလို့ရတယ်ပြီးတော့ဓမ္မဒီတော့ပုံစံ design ကိုလည်းဒီအနေနဲ့ပြီးတော့ရွေးလို့ရတယ်ဝီပုံစံကိုလည်းဒီကနေပြီးတော့ဘယ်လိုမျိုးပုံစံလုပ်ချင်တာလဲရွေးလို့ရပါတယ်ဓမ္မကျွန်တော်တို့အနေနဲ့ auto ရဲ့ on display ကိုအမှန်ချက်ပေးရမှာဖြစ်ပါတယ်ပြီးတော့နဲ့ဓမ္မ star ကိုထောက်လိုက်ပါမယ်သူ့ရဲ့ notification ကို allow လုပ်ပေးရမှာဖြစ်ပါတယ်ဓမ္မ allow ထောက်လိုက်ပါမယ်ပြီးတော့ now ကိုပြန်သွားလိုက်ပါမယ်ပြီးတော့ကျွန်တော်တို့အနေနဲ့ YouTube ကိုဖမ်းမှဖြစ်တဲ့အတွက် YouTube ထဲကိုဝင်လိုက်ပါမယ်ဓမ္မတချင်းတပူကိုစမ်းဖွင့်ပြပါမယ်ကျွန်တော်တို့အနေနဲ့ copyright လွတ်တဲ့တခြင်းကိုပဲဖွင့်ပြမှာဖြစ်ပါတယ်ဒီလိုမျိုးတခြင်းဖွင့်ပြတာနဲ့ကျွန်တော်တို့ကဘာလို့ပို့လို့လဲဆိုရင်ဓမ္မခုနကကျွန်တော်တို့ download ဆွဲလိုက်တဲ့ဓမ္မတော့ပုံစံနဲ့ notification icon လေးပေါ်ပါတယ်ဒါလေးကိုထောက်အောင်မှာဖြစ်ပါတယ်တခြင်းလေးကိုဖွင့်လိုက်ပါမယ်ပြီးတော့ဓမ္မကျွန်တော်ကဒီတော့ကိုတစ်ချက်ထောက်လိုက်ပါမယ်ဒါဆိုကျွန်တော်တို့ screen off ပြီးတော့နောက်ဆုံးလို့ရပါပြီ Wichwata rebarate Oi pona ui kaala ဒါလေးကိုပြန်ပြီးတော့ပိတ်ချင်တယ်ဆိုရင်ကျွန်တော်တို့အနေနဲ့မတုံးတော့ဘူးဆိုရင် black screen လေးကိုပြန်ပြီးတော့ဝင်လိုက်ပါမယ်ပြီးတော့ခုနကကျွန်တော်တို့ start လုပ်လိုက်တဲ့နေရာမှာ start ဆိုပြီးတော့ပါပါတယ်ဒါလေးကို start ကိုထောက်လိုက်ပါမယ်ဒါဆိုရင်ခုနကကျွန်တော်တို့တူလိုက်တဲ့ icon လေးကကြောက်သွားပါပြီဒုတိယနည်းအနေနဲ့ကျွန်တော်တို့က Chrome ပဲဖြစ်ဖြစ်ကြိုက်တဲ့ browser ကိုတုံ့ပြလို့ရပါတယ်ကျွန်တော်ကကျတော့အခု Chrome browser ကိုတုံ့ပြမှာဖြစ်ပါတယ် Chrome လေးကိုဝင်လိုက်ပါမယ်ဒီနေရာမှာ www.youtube.com ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ဒီလိုလေးပို့လာပြီးဆိုတာနဲ့အပေါ်ဆုံးက search bar ကနေပြီးတော့ကိုကြိုက်တဲ့တခြင်းကိုရရှိမှာဖြစ်ပါတယ်ကျွန်တော်ကခုနပြောတဲ့အတိုင်းပဲတခြားတခြင်းတွေဖွင့်ပြမယ်ဆိုရင်တော့ copyright ထိမှဖြစ်တဲ့အတွက်ကျွန်တော် copyright မထိတဲ့ copyright လွတ်တဲ့တခြင်းလေးကိုစမ်းဖွင့်ပြမှာဖြစ်ပါတယ်ဆိုတော့ဒါလေးကိုဖွင့်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဘာလို့ပို့လို့လဲဆိုရင်ဒီမှာအပေါ်ကအဆက်30ကိုထောက်လိုက်ပါပြီးတော့အောက်ကနဲ့ရင်တော့ဒီမှာ3ဆင်းမြောက် desktop size ဆိုတဲ့ဒါလေးကိုအမှန်ချက်ပေးရမှာဖြစ်ပါတယ်
မှာ desktop site ကအမှန်ချက်လို့ပြီးသွားပါပြီပြီးတော့လည်းကျွန်တော်တို့ကြိုက်တဲ့တခြင်းကိုဖွင့်လိုက်ရုံပါပဲဆိုတော့ဒီအနေနဲ့ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်ဒီမှာကျွန်တော်တို့အနေနဲ့တခြား application တွေကိုပဲဝင်လို့ရပါပြီတခြင်းကရနေမှာမဟုတ်ပါဘူးဆိုတော့ဒီလိုမျိုးရက်နေရင်အပေါ်က notification ဘာကိုဆွဲချလိုက်ပါပြီးတော့လည်းဒီမှာကျွန်တော်တို့ဒီတခြင်းကိုဖွင့်လို့ရပါပြီဆိုတော့တခြား application တွေကိုလည်းစမ်းပြီးတော့ဝင်ပြပါမယ်ဖက်ကိုတွေကိုဝင်လိုက်မယ်တခြင်းရက်မတော့ပါဘူးပြီးတော့တခြား application တွေကိုထပ်ပြီးတော့ဝင်ပြပါမယ် direct application တွေကိုဝင်ပေးလိုက်ပါမယ်ရပါပြီဒီ application နဲ့ပဲဝင်ဒီတခြင်းကရက်မှာမဟုတ်ပါဘူးဒီလိုရက်ချင်းနေဆိုရင်တော့ notification ဘာကိုဒီလိုမျိုး future ပြီးတော့ဒီလိုမျိုးတက်ခံလို့ရပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like share subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ